ကျန်ကုန်မြို့ကခရမ်းခါရွာကကွန်ဗင်တန်ယောဂါထပ်မံကူဆက်ခံခဲ့ရပြီးတဲ့နောက်လက်ရှိချိန်ထိယောဂါကူဆက်ခံရတဲ့ဝန်ထမ်းစုပေါင်း25ရောက်ရှိပြီလို့မြန်မာဆက်သွယ်ရေးလုပ်ငန်း MPD ကအောက်တိုဘာလ9ရက်နေ့ကတရင်ထုတ်ပြန်ပါတယ်ကွန်ဗင်တန်ထပ်မံကူဆက်ခံရတဲ့ဝန်ထမ်း9ရောက်ထဲက၄ရောက်ကတော့ ရဲကုံးမြို့နယ်မှာတာဝန်ထမ်းဆောင်နေတဲ့သူတွေဖြစ်ပြီးကြံတျောက်ကရော့ဘပရဲမြို့နယ်မှာတာဝန်ထမ်းဆောင်နေတဲ့သူဖြစ်ပါတယ်ဒါပေမဲ့အခုဆစ်စစ်တွေ့ရှိခဲ့တဲ့ဝန်ထမ်း၅ရုပ်စလုံးဟာ facility collecting ဝင်ထားတဲ့သူတွေဖြစ်တဲ့အတွက် MTD သုံးဆွဲသူတွေနဲ့ဓာတ်ရိုက်ထိတွေ့ခဲ့ခြင်းမရှိကြောင်းလည်းထုတ်ပြန်ကြတဲ့မှာဖော်ပြထားပါပဲအရင်က covid-19 ရောဂါကူးစက်ခံရသူတွေကဝန်ထမ်း၉ရောက်ကတော့ဆေးရုံကဆင်းွက်ရရှိခဲ့ပြီးကျန်းမာရေးပြန်လည်ကောင်းမွန်လာပြီဖြစ်ပါတယ်ခင်ဗျာ